ဟုတ်ကဲ့ပါကျွန်တော်ကတော့စာကာကာစစ်ခွန်လဲရောက်တာခမာယာ9ခွန်လေးတက်မှာတာဝန်ထမ်းဆောင်ခဲ့ပါတယ်ကျွန်တော်ရဲ့ကိုယ်ပိုင်မဲ့ကတော့ပါစာ1ခွန်လဲ10ခွန်ကတတနိုင်ငံယူပဲဖြစ်ပါတယ်ကျွန်တော်ကတော့ရခိုင်လူမျိုးပါဗုဒ္ဓဘာသာကိုကိုးဝေပါတယ်ကျွန်တော်မှာမွေးချင်း9ယောက်ရှိပါတယ်ကျွန်တော်ကတော့4ယောက်မြောက်သားပါအဖေနာမည်ကတော့ဦးမောင်တန်းဖြစ်ပါတယ်အမေနာမည်ကတော့ဒေါကင်တန်းများဖြစ်ပါတယ်ကျွန်တော်ကတော့ရခိုင်ပြည်နယ်ရမ်းမင်းမြို့နယ်ကြောက်စောက်ကျေးရွာမှာနေထိုင်ပါတယ်ကျွန်တော်အနေနဲ့ကတော့ရေရှိတင်တန်းတွားရောက်ခြင်းမဟုတ်ပါဘူးကျွန်တော်ကတော့ဒီ2025နှစ်လပိုင်းမှာနေပြီးတော့ကျန်းမာရေးမကောင်းဖြစ်ပါတယ်အဲ့ဒီမှာနေပြီးတော့မအီဆေးရုံမှာနေပြီးတော့ကျွန်တော်ဆေးရုံတစ်ခေါက်တက်ပါတယ်အဲ့ဒီမှာဆရာမကနေပြီးတော့ကျွန်တော်နေပြီးတော့ဒီမင်းရန်ကုန်သွားရင်သွားဆိုပြီးတော့ကျွန်တော်ပြောပါတယ်အဲ့ဒီအချိန်မှာရန်ကုန်သွားမဲ့လမ်းတွေကအကုန်လုံးပိတ်ထားတာရှိပါတယ်သွားလို့မရပါဘူးရန်ကုန်အားနဲ့ကျွန်တော်ဒီတငယ်ချင်းတယောက်ကနေပြီးတော့ကျွန်တော်နေပြီးတော့မင်းရန်ကုန်သွားချင်လို့ရှိရင်ဒီပွေးစားရှိတယ်ပွေးစားလိုက်ဖို့နေတာရှိတယ်မင်းကိုမိတ်ဆက်ပေးမယ်ဆိုပြီးတော့ကျွန်တော်ကိုလာပြောပါတယ်အားနဲ့ကျွန်တော်ကလည်းအဲဒီပွေးစားကိုသွားတက်ပါတယ်ပွေးစားပြောလို့မင်းရန်ကုန်သွားချင်တာလားမင်းဘာမှမဖြစ်စီရဘူးငါအမခံပေးတယ်ဆိုပြီးတော့ပွေးစားပြောပါတယ်အားနဲ့ကျွန်တော်ကပြန်မေးပါတယ်ရန်ကုန်သွားရင်တယောက်ကိုဘယ်လောက်ကုန်မလဲဆိုတော့သူကနေပြီးတော့စံကတသိမ်းပေးရမယ်ဆိုပြီးတော့ပြောပါတယ်အားနဲ့ပစ္စံကဘလို့ပေးရမလဲလို့ကျွန်တော်ကထပ်မေးပါတယ်အဲ့ဒီအချိန်မှာနေပြီးတော့ဒီပွေးစားကနေပြီးတော့ဒီတဝဲကိုဒီ10သိန်းကိုကြာတော့ဒီရခိုင်မှာပေးရမယ်ကိုမသွားခင်အဲ့ဒီနောက်တဝဲကိုကြာတော့ဒီညောင်ရိုးရောက်မှပေးရမယ်ဆိုပြီးတော့ဒီပစ္စံခန္ဓာသိန်းကိုကြာတော့ညောင်ရိုးရောက်မှပေးရမယ်ဆိုပြီးတော့ပြောပါတယ်အားနဲ့ကျွန်တော်တို့ဒီရခိုင်ပြည်ကျအစိုးရရဲ့ဒီဖွံ့ဖြိုးခြင်းမရှိဘဲနဲ့နေပြီးတော့ကျွန်တော်ပြည်ပဝင်ပြီးတော့ခိုးထွက်ကြပါတယ်အဲ့ဒီအချိန်မှာနေပြီးတော့ကျွန်တော်တို့ဒီသွားတဲ့အချိန်မှာအကုန်လုံးကနေပြီးတော့73ယောက်ပါပါတယ်မိန်းကလေးကနေပြီးတော့4ယောက်ပါပါတယ်ယောက်ျားလေးကနေပြီးတော့9ယောက်ပါပါတယ်ကျွန်တော်တို့ဒီရခိုင်ပြည်ကနေပြီးတော့ဒီညောင်ကျိုးမင်္ဂလာဦးရွာအထိကျွန်တော်တို့ဒီ4ညအိပ်ရပါတယ်အဲ့ဒီညောင်ကျိုးရွာကိုရောက်တော့ဒီမင်္ဂလာဦးရွာကိုရောက်တော့ကျွန်တော်တို့ဒီကွေးစားမလာပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီပတ်စံခဏသိန်းလေးပေးလိုက်ပါပြီအဲ့ဒီအချိန်မှာကျန်တဲ့ခဏသိန်းကိုအားနဲ့ကွေးစားမရောက်လာတော့ကျွန်တော်တို့နေပြီးတော့ဓာတ်ပုံရိုက်ပါတယ်ကိုစီတယောက်ချင်းစီပြီးတော့အားနဲ့ကျွန်တော်တို့ကမေးပါတယ်ဘာကြောင့်ဓာတ်ပုံရိုက်တာလဲလို့မေးပါတယ်အားနဲ့သူကနေပြီးတော့ဒီမင်းတို့ဓာတ်ပုံရိုက်တာကနေပြီးတော့ဒီရန်ကုန်တယောက်ပို့မဲ့ခိုက်တွေမှာနေပြီးတော့မင်းတို့ဓာတ်ပုံတွေကိုပြရမယ်အဲ့ဒီဓာတ်ပုံတွေပြမှနေပြီးတော့ခိုက်တွေမှာနေပြီးတော့မင်းတို့လွှတ်ပေးမယ်ပေါ့သူတို့ကိုလူဆိုပြီးတော့အဲ့လိုပြောပါတယ်အားနဲ့ကျွန်တော်တို့ဒီမင်္ဂလာဦးရွာနေပြီးတော့နောက်တနေ့မှနေပြီးတော့မနေ့ပိုင်းမှနေပြီးတော့ကျွန်တော်တို့ထွက်ကြပါတယ်အဲ့ဒီမှာဂိုက်အသီးသီးတွေမှနေပြီးတော့ဒီတိုးလန်းနေပြီးတော့တွားတာလေးရှိပါတယ်ကျွန်တော်တို့ကားပေါ်ကဆင်ပြီးတော့အားနဲ့ကျွန်တော်တို့ဒီစီဆိုတဲ့ရွာကိုရောက်ပါတယ်ကျွန်တော်တို့အဲ့ဒီမှာနေပြီးမနေ့ပိုင်း7 နာရီလောက်ရှိမိတယ်အဲ့ဒီမနေ့ပိုင်း7 နာရီကျော်မှနေပြီးကျွန်တော်တို့ဒီဥဝတုတ်ကြီးထမင်းဆိုင်မှာနေပြီးတော့ကျွန်တော်တို့ထမင်းကြိုဝင်စားကြပါတယ်အဲ့ဒီအချိန်မှာနေပြီးတော့ဒီအမီမသိတဲ့နေပြီးတော့ဒီလက်နဲ့ကင်အဖွဲ့အစည်းကလူ4ယောက်ကနေပြီးတော့ကျွန်တော်တို့စီကိုတန်းပြီးတော့အဲ့ဆိုင်ထဲကိုဝင်လာပါတယ်အဲ့ဒီအချိန်မှာမင်းတို့ဘယ်ကနေလာလဲဘယ်မှမသွားနဲ့ဆိုပြီးတော့ဒီစကားတွေမဲပါတယ်အဲ့ဒီမှာကျွန်တော်တို့ကနေပြီးတော့ရခိုင်ကနေလာတာပါဘာလို့ဖို့လာလဲအဲ့ဒါကျွန်တော်ကတော့ဆေးကူဖို့လာတာပါသူတို့တွေကတော့ကြောင်းတက်ဖို့လာတာပါဆိုပြီးပြောပါတယ်အားနဲ့ကျွန်တော်တို့ဒီယောက်ျားလေး9ယောက်ကိုနေပြီးတော့တည်တံ့ဖယ်လိုက်ပါတယ်ကျွန်တော်တို့မင်းကလေး4ယောက်ကိုနေပြီးတော့ကျွန်တော်တို့ဒီသူတို့ကနေပြီးတော့ဒီကြောင်းသားကတ်တယ်ပါပါတယ်သူတို့မှာကြောင်းသားကတ်တယ်ပေါ့မင်းမင်းတို့တွေကတော့တက်ထိုင်နေတဲ့အားနဲ့ဗမာတယောက်လေးပါသေးပါတယ်သူကကြတော့အသက်ကြီးနေပါပြီနောက်တက်နေပြီးတော့ယောက်ျားလေးရခိုင်လူငယ်3ယောက်လေးပါသေးပါတယ်သူတို့ကကြတော့မှတ်ပုံတွေလည်းမပါဘူးအသက်ငယ်သေးတွေဆိုပြီးတော့တက်ထိုင်ခိုင်းကြပါတယ်အားနဲ့မင်းတို့နေပြီးတော့ဒီပြည်သူ့စစ်မှုထမ်းပုဂ္ဂိုလ်တွေနဲ့အကျုံးဝင်နေတယ်ပေါ့အသက်16နှစ်လည်းပြည့်ပြီအားနဲ့နေပြီးတော့မင်းတို့နေပြီးစစ်မှုထမ်းရမယ်ဆိုပြီးကျွန်တော်တို့ပြောပါတယ်အားနဲ့နေပြီးတော့ကျွန်တော်တို့လည်းကြောက်နေပြီးတော့မထမ်းလို့မရဘူးလားလို့ပြောပါတယ်မရဘူးတဲ့မင်းတို့ကအကုန်လုံးဖမ်းမယ်ဆိုပြီးတော့နေပြီးတော့တနတ်တင်နေပြီးတော့ကားကိုခေါ်ပြီးတော့ခေါ်သွားပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီခေါ်သွားတဲ့ဆူဆောင်ရေးကတော့ကျွန်တော်ကံမမျိုးပါကံမမျိုးဆူဆောင်ရေးပါအုတ်ချုံရေးမျိုးပါကျွန်တော်ကတော့ဆူဆောင်းရေးမှာ1 လလောက်နေခဲ့ရပါတယ်ကျွန်တော်နေခဲ့တဲ့ဆူဆောင်းရေးကတော့ကံမမျိုးနေအုတ်ချုပ်ရေးမျိုးဖြစ်ပါတယ်ကျွန်တော်တို့ဒီဆူဆောင်းရေးကိုရောက်တော့ကျွန်တော်တို့မရောက်ခင်နေပြီးတော့ရှေ့မှာနေပြီးတော့အတင်းအဓမ္မဆူဆောင်းခံရတဲ့လူတွေ6 ယောက်ကရောက်နေပါပြီအဲ့ဒီအချိန်မှာကျွန်တော်တို့ရောက်ချင်းမှာပဲကျွန်တော်စီကနေပြီးတော့ဖုန်းတွေသိမ်းပါတယ်ကျွန်တော်မှဆိုလို့ရှိရင်ပတ်စံက10 သိန်းကျော်လောက်ပါပါတယ်ဖုန်းငွေဖြစ်ကငွေသားအပြင်ဆိုလို့ရှိရင်3 သိန်းကျော်လောက်ဖြစ်မယ်အဲ့ဒါတွေလည်းသူတို့ဘာမှပြန်မပေးပါဘူးအဲ့ဒါတွေကိုအကုန်လုံးသိမ့်ပါတယ်ကျွန်တော်တို့နေပြီးတော့အားနဲ့ကျွန်တော်တို့နေပြီးတော့ဒီ
ကျွန်တော်တို့ထားတဲ့နေရာကနေပြီးအဲ့စူဆောင်းရင်းကနေပြီးအချုပ်ခန်းပုံစံလိုမျိုးပဲတကားတွေအကုန်ပိတ်ထားပါတယ်တကားတွေဘယ်သူမှမဖွင့်ရပါဘူးဒီအချုပ်ခန်းလိုမျိုးလေဝင်ပေါက်တွေလည်းဘာမှမရှိပါဘူးအဲ့ထားတဲ့နေပြီးတော့နေရာမှာနေပြီးတော့အဲ့ဒါကျွန်တော်တို့အဲ့ဒီမှာထားပါတယ်နောက်နေ့တရက်နေ့လောက်မှနေပြီးတော့နောက်ထပ်လူငယ်အတင်းအာရမစူဆောင်းတဲ့လူငယ်နောက်ထပ်3ယောက်ရောက်လာပါတယ်အဲ့ဒီမှာကျွန်တော်တို့စူပေါင်းနေပြီးတော့လူငယ်14ယောက်ဖြစ်သွားပါတယ်အဲ့ဒီမှာနေပြီးတော့ဒီသူတို့ကကျွေးတာတွေကကြတော့စကင်းနဲ့ကျွေးတာပေါ့ထမင်းဆိုလေးနည်းနည်းထမထုတ်တွေနဲ့နေပြီးတော့လာကျွေးပါတယ်အဲ့လုံချုံရေးတွေကလည်းနေပြီးတော့မူရေးတောက်စားပြီးတော့ကျွန်တော်တို့နေပြီးတော့မင်းတို့ထွက်ပြေးမယ်ဆိုလို့ရှိရင်မင်းတို့တက်ပြေးမှာတန်းတန်းနဲ့တက်ပြေးမှာဆိုပြီးတော့ချင်းကြောက်တာလည်းရှိပါတယ်အဲ့ဒီမှာလေလုံချုံရေးတွေကနေတောက်စားပြီးတော့ကျွန်တော်တို့နေပြီးတော့ဒီအိမ်သားတွေပါသွားမယ်ဆိုလို့ရှိရင်ဒီတည်င်းမပေါ်ပဲသွားလို့မရပါဘူးသူတို့တွေနေပြီးတော့အိမ်သာသွားခြင်းနေဆိုပြီးတော့အဲ့လိုတနတ်တင်နဲ့လိုက်ပြီးတော့မင်းဒီကြောင်တောင်တော်တို့မလုံးနဲ့တော့ကြောင်တောင်တော်လို့ရှိရင်ပြစ်တတ်မယ်ဆိုပြီးတော့လေအဲ့လိုအိမ်သာသွားတာတွေပါတယ်မှာလေပြောတာရှိပါတယ်အားနဲ့ကျွန်တော်တို့ဒီအဲ့ဒီမှာစူဆောင်းရေးမှာတက်လားလောက်ကြာတော့ကျွန်တော်တို့ဒီစစ်မယ်ဆိုပြီးတော့ဒီမကွေးတက်မလို့ကတင်တရားဆေးရုံကနေပြီးတော့ကျွန်တော်တို့သွားတာရှိပါတယ်အဲ့ဒီသွားတဲ့အချိန်မှာနေပြီးတော့ဒီကျွန်တော်တို့ဒီရေအုပ်တစ်ယောက်ရယ်နောက်ထပ်ရဲဝန်ထမ်း4ယောက်ရယ်တနတ်အပြည့်စုံနဲ့ကျွန်တော်တို့ဒီကားနဲ့လုံချုံရင်းလိုက်တာရှိပါတယ်အဲ့ဒီကျွန်တော်တို့စစ်ဖို့သွားရရှင်ပါအဲ့နဲ့ကျွန်တော်ဒီမကွေးကတင်တရားဆေးရုံရောက်တော့ကျွန်တော်တို့စစ်ကြပါတယ်အသီးသီးပေါ့ကျွန်တော်စစ်တဲ့အချိန်မှာကျွန်တော်ကနေပြီးတော့ဗိုင်လေးခွေးထားရတယ်ကြောက်ကလေးရောက်နေတယ်နောက်ပြီးကြောက်ကမှာကြောက်လေးတင်နေတယ်ခါရိုးတန်ရလည်းရှိနေတယ်အဲကျွန်တော်မှာနေပြီးတော့ဒီစစ်လက်မှတ်အထောက်ထားတယ်အကုန်လုံးပါတယ်အဲ့လိုဆရာဝန်ကနေပြီးတော့သူကတော့ဆေးမအောင်ဘူးဆေးကြတယ်ဆိုပြီးတော့ကျွန်တော်ပြောပါတယ်အဲ့ဒါနဲ့ဒီဆေးမအောင်ဘူးဆိုဆရာဝန်ဆေးမအောင်ဘူးဆိုပေမဲ့နေပြီးတော့ဒီဦးစီးရဲ့ဓာတ်မှန်ရိုက်တဲ့ဆရာနဲ့ကနေပြီးတော့သူတို့ဒီလက်ပေးလက်ယူပေါ်နေပြီးတော့ပစ္စံတွေပေးပြီးတော့ကျွန်တော်ကနေပြီးတော့ဆေးအောင်နေဆိုပြီးတော့ကျွန်တော်ဆေးလက်မှတ်ထုတ်ပေးပါတယ်အဲ့ဒါလည်းကျွန်တော်တို့ဒီသူ့မှာသူတို့မှာနေပြီးတော့လစဉ်ပို့ရမယ်လူရင်အားတယ်မလုံမလောက်ဖြစ်နေတဲ့အတွက်ကြောင့်နေပြီးတော့ကျွန်တော်ကြမ်းမာရင်မကောင်းပေမဲ့လည်းအတင်းအားဓမ္မနေပြီးတော့ဆေးအောင်နေဆိုပြီးတော့ထည့်ပေးလိုက်ပါတယ်အဲ့ဒီမှာကျွန်တော်တို့စစ်ပြီးတော့ဒီကျွန်တော်တို့နေပြီးတော့တတကရှိတက်မလို့တန်မြင်လေးချင်းအကြောင်းဝင်နေပြီးတော့တင်တန်းတက်ဖို့အတွက်နေပြီးတော့အဲ့ဒီကိုပို့လိုက်ပါတယ်အဲ့ဒီမှာကျွန်တော်တင်တန်းတက်ခဲ့ရပါတယ်တင်တန်းအတွေ့အကြုံတွေကတော့အများကြီးပါပဲကျွန်တော်တို့အပတ်စဉ်က2025 6လပိုင်း17ရက်နေ့မှာနေပြီးတော့စဖွင့်ပါတယ်အပတ်စဉ်16ပါအဲ့ဒီမှာနေပြီးတော့တင်တန်းတစ်ပတ်မှာနေပြီးကျွန်တော်တို့အပတ်စဉ်မှာလူပေါင်း600ကျော်ပါပါတယ်အဲ့ဒီ600ကျော်ထဲမှာနေပြီးတော့ဒီအတင်းအဓမ္မစုဆောင်းထားတဲ့လူငယ်တွေကနေပြီး90ကျော်ရာခိုင်နှုန်းလောက်ပါပါတယ်အဲ့ဒီမှာကျွန်တော်မှတ်မှတ်ရနေပြီးတော့ဒီကျွန်တော်ရခိုင်မျိုးတွေတွားတွေ့ရပါတယ်အဲ့မှာကျွန်တော်အပါဝင်နေပြီးတော့ဒီရခိုင်မျိုး26ယောက်ကိုနေပြီးတော့တွားတွေ့ရပါတယ်သူတို့ကလည်းနေပြီးတော့ကျွန်တော်လိုမျိုးပဲဒီရခိုင်ပြည်ကနေပြီးတော့ဒီရန်ကုန်ဘက်ကိုနေပြီးတော့ခိုးထွက်လာတဲ့လူတွေပါသူတို့လည်းကိုယ်စားကိုယုံကြည်ပြီးတော့ကိုယ်စားကိုယုံကြည်ပြီးတော့လာရခိုင်ပြည်ကနေခိုးထွက်လာတဲ့လူတွေပါအဲ့ဒါနဲ့နေပြီးတော့ဒီစစ်ကောင်စီရဲ့ဖမ်းဆီးခံရပြီးတော့နေပြီးတော့ဒီတင်တန်းဝင်ရောက်လာတဲ့လူတွေဖြစ်ပါတယ်နောက်လူတွေကတော့ဒီရက်ွက်တွေမှာပေါ့သူတို့ဗမာရခိုင်ရန်ကုန်ဘက်တွေမှာနောက်အတီးတီးရလူတွေပေါ့ဒီရက်ွက်တွေမှာလည်းခိုးဆိုးလူနိုင်အဲ့လိုရောခိုးတာတို့တက်တာတို့အဲ့လိုဖြစ်အမှုတွေဆိုလို့ရှိရင်လေဒီသူတို့တွေကဒီအချုပ်ခန်းတို့ဒီတရားဥပဒေနဲ့ပတ်သက်တာတွေအကြောင်းမလုပ်ပါဘူးသူတို့ကဒီပြည်သူစစ်မှုထမ်းဘက်ကိုဒီတခါလေးပို့လိုက်တာရှိပါတယ်နောက်ပြီးတော့ဒီဆေးမှုနဲ့ဒီသူတို့ဒီအပြင်မှာနေပြီးတော့ဆေးရောင်းဝယ်ရရှိမယ်သူတို့ကိုယ်တိုင်မှုမှာရှိမယ်ပေါ့အဲ့ဒီသူတို့အဲ့ဒီလိုလူမျိုးတွေကြတော့လေပဲဒီတရားဥပဒေကအရေးမယူဘဲနဲ့ဒီကျွန်တော်တို့ဒီပြည်သူစစ်မှုထမ်းဘက်ကိုခေါ်တာတွေရှိတယ်ပေါ့အတင်းအားမှာတွင်းလိုက်တာရှိတယ်ပေါ့သူတို့မေးတာတွေရှိတယ်ဟိုဆိုကျွန်တော်တို့ပြန်နေလို့မင်းတို့ထောင်ထဲဝင်မလားဒါမှမဟုတ်စစ်မှုထမ်းလုပ်မလားပေါ့သူတို့ကလည်းနေပြီးတော့ကြောက်နေပြီးတော့စစ်မှုထမ်းပဲလုပ်မယ်နှစ်နှစ်ဆိုလို့ရှိရင်အဲ့လိုအတင်းအားမှာစူးစုံခံရတဲ့လူတွေလည်းအများကြီးပါပါတယ်ဒီကိုယ်တဘောနဲ့ကိုဝင်လာတဲ့လူတွေကြတော့မတွေ့တဲ့လောက်ပါပဲကျွန်တော်တို့6ယောက်လောက်ပဲတွေ့ခဲ့ပါတယ်အဲ့ဒီမှာဒီသူတို့တွေကလည်းနေပြီးတော့ဒီတက်မိသားဆိုပေါ့တက်မှနေပြီးတော့နေပြီးတော့ကိုယ်တဘောနဲ့ကိုဝင်လာတဲ့လူတွေကြီးပါပဲကျွန်တော်တို့တင်တဲ့ကာလမှာနေပြီးတော့ဒီအတင်းအားမှာစူးစုံထားတဲ့လူတွေအများတော့ထွက်ပြေးတဲ့လူတွေလည်းရှိပါတယ်အဲ့ထွက်ပြေးတဲ့လူ3ယောက်ဆိုလို့ရှိရင်တစ်ယောက်ကလွတ်သွားပြီးတော့2ယောက်ကိုဖမ်းမိပါတယ်သူတို့ဖမ်းမိတဲ့လူတွေကိုလည်းနေပြီးတော့ဒီတင်တန်းသားရှိမှပဲနေပြီးတော့ဒီမေမျိုးသွားအောင်ဒီမတ်တက်မရက်နိုင်အောင်နေပြီးတော့
ရိုက်နေတာတို့ပါလို့ရှိပါတယ်တင်နန်းသားတွေကိုလည်းနေပြီးတော့မင်းတို့နောက်ပြေးတဲ့ကောင်ပြေးကြည့်ဖို့ဒီထက်မကရိုက်ပြမယ်ဆိုပြီးတော့ချင်းချောင်းပြောဆိုတာလည်းရှိပါတယ်အဲ့ဒီရိုက်နေတဲ့လူတွေကိုနေပြီးတော့ရိုက်နေပြီးတော့နေပြီးမထားနိုင်တဲ့ကိုရိုက်နေပြီးတော့ဒီနောက်ပြန်မျိုးတွေတော့လက်ထက်တွေကပ်ပြီးတော့နေပြီးတော့ဒီတင်နန်းကွင်းရနေပြီးတော့ဒီတစ်ပင်ပါနေပြီးတော့တနေုံရှိထားတာတော့ပါလို့ရှိတယ်ညနေပိုင်းကျတော့သူတို့ပြန်လို့သွင်းနေဒါပေမဲ့ပြန်ပြီးတော့ထွက်ပြေးမှာဆိုလို့ဆိုပြီးတော့ဒီလိုဒီလက်ထက်တွေကပ်ကြိုးတွေတော့ပြီးတော့အဆောင်လေးမှာထားတာတော့ပါလို့ရှိတယ်ကျွန်တော်တို့ဒီတင်နန်းကာလမှာဆိုလို့ရှိရင်လည်းဒီကျွန်တော်တို့ဒီဥစားနေမကောင်းဖြစ်တာတော့ဘာလို့ဆိုလို့ရှိရင်တွားပြလို့မရဘူးသူတို့တွေကမင်းနေမကောင်းပြဟန်းဆောင်နေတဲ့ငါတို့ခိုင်းတာပဲလုပ်ရမယ်ငါတို့ခိုင်းတာမလုပ်လို့ရှိရင်အပြစ်ပေးမယ်ဆိုပြီးအဲ့ပုံစံနေတဲ့ပဲတင်နန်းကြောင်းကနေပြီးတော့အဲ့လိုဥစားတင်နန်းပေးနေတာတွေရှိနေပါတယ်နောက်ပြီးတော့ဒီကျွန်တော်တို့တင်နန်းတိကနေပါနေပြီးတော့ဒီအကြောင်းကြီးကနေပြီးတော့မေခွန်းလက်ချလာဝင်ပေးတာတွေပါရှိတယ်အဲ့ဒီလက်ချလာဝင်ပေးတဲ့အထက်မှာနေပြီးကျွန်တော်တို့ဒီရခိုင်နေပါလားဆိုပြီးတော့ကျွန်တော်တို့နေပြီးတော့မေးတဲ့အပိုင်းတွေပါရှိတယ်အဲ့ကျွန်တော်တို့ရခိုင်နေပါတယ်ဆိုတော့မတ်တက်ရဆိုပြီးတော့သူအကြောင်းကြီးကမေးတာပေါ့ကျွန်တော်တို့မတ်တက်ရကြတာပေါ့ဒါအဲ့အကြောင်းကြီးကနေပြီးတော့မင်းတို့ရခိုင်ဆိုလို့ရှိရင်ဒီမင်းတို့ချစ်ပါစီနီယာပတ်စင်တွေပါလဲနေပြီးတော့ရခိုင်လူမျိုးတွေပါတယ်သူတို့နေပြီးတော့ဒီကိုလက်ရှိတိုက်ပွဲတွေမှာနေပြီးတော့ရွရွချင်တိုက်ပွဲဝင်နေတယ်မင်းတို့ကနေပြီးတော့ဒီလိုမျိုးမကြောက်ဥစားလဲစစ်သားပြီပြီကိုတိုက်ပါလားဆိုပြီးတော့ကျွန်တော်တို့နေပြီးတော့ရေခုံမေးတာရှိတယ်ကျွန်တော်တို့ကလည်းသူတို့လက်ခုပ်တွေကရေဆိုတော့နေပြီးတော့ပြန်မပြောရေးပဲတိုက်ပါဆိုပြီးတော့ပြန်ပြောတာရှိတယ်နောက်ပြီးတော့ဒီကြောင်းကြီးလက်ချပိုင်းမှာနေပြီးတော့ဒီကြောက်မှုအကြောင်းလေးပါသွားတယ်အဲ့သူတို့ကြောက်မှုမှာနေပြီးတော့ဒီရန်သူတွေကိုနေပြီးတော့drone တွေနဲ့ဘယ်လိုတိုက်ခိုက်နေလဲဘယ်လိုခြေမုံနေလဲသူတို့တပ်ဖို့ဝင်နေရနေပြီးတော့ဒီဘယ်လောက်ထိအောင်ဝဲရနေလဲစခန်းတွေဘယ်လိုသိမ်းနေလဲဆိုပြီးတော့ဒီကြောက်မှုအကြောင်းကိုနေပြီးတော့ထည့်ပြောသွားတာလည်းရှိတယ်သူတို့နေပြီးတော့အောင်ဝဲရတယ်ပေါ့ဘာမှကြောက်စရာမလိုမင်းတို့တွေဆိုပြီးတော့တိုက်ပွဲသွားမယ်ဆိုရင်ဘာမှကြောက်စရာမလိုပေါ့အဲ့လိုပြောသွားတာရှိတယ်နောက်ပြီးဒီပြည်သူစစ်မှုထမ်းအချင်းချင်းကြားမှာနေပြီးတန်တရားတွေဖြစ်နေတာရှိတယ်ငါတို့နှစ်နှစ်မှထမ်းဆောင်ရမှာမလို့အကြာကြီးထမ်းရမှာလားဆိုပြီးတော့အဲ့စကားတန်တရားတွေပြီးတော့သူတို့လူကြီးတွေနားတွေကိုရောက်သွားတာရှိတယ်ကျွန်တော်တို့ဒီကြောင်းကြီးပြောတဲ့အထက်မှာနောက်တစ်ခုဆိုလို့ရှိရင်ဒီပြည်သူစစ်မှုထမ်းနေပြီးတော့မင်းတို့နှစ်နှစ်ပဲထမ်းဆောင်ရမယ်ပေါ့ဒီနှစ်တည်းအကြာကြီးထမ်းဆောင်ရမှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်တို့ပြောတယ်နောက်ပြီးတော့ဒီအပတ်စဉ်တေးကနေပြီးတော့ဒီပြည်သူစစ်မှုထမ်းနှစ်နှစ်ပြည့်ကြောင်းပြည့်ပြီးကြောင်းနေပြီးတော့လက်မှတ်တင်တန်းဆင်းလက်မှတ်တွေပါတယ်ပေးတယ်တင်တန်းစီအခမ်းအနားတွေမင်းတို့အိမ်ပြန်ခွဲပေးတယ်နှစ်နှစ်ပြည့်လို့ရှိရင်ဆိုပြီးတော့ကျွန်တော်တို့အဲ့လိုနေပြီးတော့အခမ်းအနားတက်ပုံလေးပြတာတွေပါတယ်လို့ရှိတယ်နောက်ပြီးတော့ဒီနှစ်နှစ်ပြီးလို့ရှိရင်ပေါ့ဒီလိုမင်းတို့လက်မှတ်ရလို့ရှိရင်ဒီအစိုးရ agency ကနေပြီးတော့အလောက်ကိုင်ခွင့်လန်းနေပြီးတော့မင်းတို့တွေအတွက်အစင်သင်းလုပ်ပေးထားတာစီစဉ်ထားတာရှိတယ်ဆိုပြီးတော့ကျွန်တော်တို့ပြောတာလည်းရှိတယ်မင်းတို့အဲ့လက်မှတ်ရလို့ရှိရင်အဲ့ဒီအလောက်ကိုင်အခွင့်လန်းတွေကိုနေပြီးတော့တွားချောက်လို့ရှိရင်မရဘူးဆိုတာမရှိဘူးမင်းတို့ကြိုက်တဲ့အလုပ်ကိုနေပြီးမင်းတို့ပညာရေးရှင်းနေပြီးတော့ရမယ်ဆိုပြီးတော့ဒီမလုံးပေးတာတွေပါလေရှိတယ်အဲ့ဒီမှာနေပြီးတော့ကျွန်တော်တို့ဒီသင်တန်းကာလလို့နေပြီးတော့ဒီ3လတက်ခဲ့ရပါတယ်3လတက်ခဲ့ရတယ်ဟို2025 17လပိုင်းဥစား15ရက်နေ့မှာနေပြီးကျွန်တော်တို့သင်တန်းဆင်းရပါတယ်ကျွန်တော်ရဲ့သင်တန်းအမှတ်စဉ်ကပတ်စဉ်16ဖြစ်ပါတယ်ကျွန်တော်တို့သင်တန်းပြီးချင်းမှာပဲနေပြီးတော့ဒီအတီးတီးတန်ရင်လိုက်ခွေးရတယ်ပေါ့အဲ့ဒီမှာကျွန်တော်ကတော့နေပြီးတော့စကားခစစ်ကွန်၄ရောက်ခံခမရ9ခွန်လေးတက်မှနေပြီးတောင်ဝင်ကြရပေါ့အဲ့ဒီအချိန်မှာဒီကျွန်တော်တို့တက်ရောက်တော့နေပြီးတော့အဲ့ဒီခမရ9ခွန်လေးကိုရောက်တော့နေပြီးတော့နှစ်ပတ်သင်တန်းမွမ်းမှန်တက်ရတယ်ရှိအဲ့ဒီသင်တန်းတက်တဲ့အချိန်မှာလည်းနေပြီးတော့ဒီဘာမှထွေထွေတူတူလောက်ရတာတွေဘာလို့မရှိဘူးအဖြောက်တက်တော့ပြန်ပြီးတော့မမှန်လေ့ကျင့်တာတွေပါလို့ရှိတယ်နောက်ပြီးတော့ဒီသင်တန်းဆရာတွေကလည်းနေပြီးတော့ဒီကျွန်တော်တို့ပြည်သူ့စစ်မှုထမ်းနဲ့ပတ်သက်ပြီးတော့ဒီစိုးကျိုးကောင်းကျိုးတွေသူတို့နေပြီးတော့ပြောတာတွေရှိတယ်ပေါ့မင်းတို့ထွက်ပြေးလို့ရှိရင်ဘယ်လိုမျိုးပြည်တယ်ရှိတယ်အသေးတယ်ရှိတယ်မင်းတို့နှစ်နှစ်ကာလဝင်နေပြီးအောင်ပြီးတဲ့အထိထမ်းဆောင်လို့ရှိရင်မင်းတို့တွေအခွင့်အလမ်းကဘယ်လိုရှိတယ်လက်မဲ့ရလို့ရှိရင်အခွင့်အလမ်းတွေဘယ်လိုရှိတယ်နောက်ပြီးတော့ဒီတိုက်ပွဲတွေမှာနေပြီးတော့စ조사ပြီးတော့ရွေးချယ်တိုက်လို့ရှိရင်ဒီယာထုတိုးတာတွေတော့နောက်ပြီးတော့ဒီဥစ္စာဒူရေးကောင်းပွဲပေးတာတွေလို့ရှိတယ်လို့ကျွန်တော်တို့နေပြီးတော့အဲ့တင်တန်းဆရာတွေကပြောတာရှိတယ်ကျွန်တော်တို့အဲ့ဒီမှာနေပြီးတော့ဒီခမရ9ခွန်လေးမှာနေပြီးတော့တင်တန်းတက်တဲ့အချိန်မှာကျွန်တော်တို့ကတိုက်ရင်3ရင်းပါတယ်9ခွန်လေး969ရေ9
9ခုဝင်3ရင်းပါတယ်3ရင်းပေါင်းဆိုလို့ရှိရင်ဒီကျွန်တော်တို့က150လောက်ရှိပြီတင်ဒီသင်တန်းကာလမှာလည်းဒီသင်တန်းသားတွေမျိုးဒီကျွန်တော်တို့မူရေးစစ်သုံးတာတွေရှိရတယ်ကျွန်တော်တို့တွေ့ခဲ့ရရှိကျွန်တော်တို့သင်တန်းသားတွေကအပြင်လေးထွက်လို့မရဘူးဒီမူရေးစစ်ရပါရဘယ်ကနေလာလဲဆိုပြီးကျွန်တော်စဉ်းစားတာရှိတော့နောက်တော့နေပြီးဒီအဲ့ဒီတန်းရင်မှာရှိတဲ့နေပြီးအရာရှိတွေပို့ရရမယ်နေပြီးသူတို့ကိုယ်တိုင်လည်းသုံးတယ်သင်တန်းသားတွေကိုလည်းနေပြီးရုံးဝယ်ဖောက်ကားနေတာတွေကိုကျွန်တော်တို့တွေ့ရတာရှိတယ်ဒီကျွန်တော်တို့ဘယ်လောက်တောင်လဲဆိုလို့ရှိရင်ညနေပိုင်းဆိုလို့ရှိရင်ကျွန်တော်တို့အိမ်သားတွေပါတယ်တွားလေလို့တွားလို့ရှိရရှင်ပေါ့မူရစ်စစ်အနံ့တွေကနေပြီးမတရားနိုင်တယ်အဲ့ဒီကျွန်တော်တို့တောင်မှနေပြီးစဉ်းစားရတာရှိရပေါ့ကျွန်တော်တို့စစ်စစ်ရင်အောင်မမလားပေါ့နေတိုင်းနေပြီးမူရစ်စစ်အနံ့တွေနေပြီးကျွန်တော်တို့ဟိုစားထိတွေ့နေရတယ်ပေါ့ကျွန်တော်တို့စစ်စစ်ရတော့အောင်မမဟုတ်ဘူးဆိုပြီးတော့ဒီလိုကျွန်တော်တို့စဉ်းစားတာတွေရှိခဲ့တယ်အဲ့မှာကျွန်တော်အဲ့ဒီတင်တဲ့နှစ်ပတ်ပြီးတော့နေပြီးတော့ဒီကျွန်တော်တို့ဥစားခြေတန်းစစ်မြေပြင်ကိုတွားရမယ်ဆိုပြီးတော့ဒီဟိုအဲ့ဒီတက်မှရှိတဲ့အရာရှိဘိုးကြီးကနေပြီးကျွန်တော်တို့ပြောလာတယ်မင်းတို့ခြေတန်းစစ်မြေပြင်ကိုတွားရမယ်ဒါပေမဲ့မင်းတို့ဥစားကိုယ်တိုင်တက်ခဲ့ရမှာတော့မဟုတ်ဘူးမင်းတို့အေးရှမ်းတဲ့နေရာကိုတွားရမယ်ဆိုပြီးတော့ကျွန်တော်တို့အဲ့လိုပြောတာရှိတယ်ကျွန်တော်တို့ဒီဟိုခမာယာ9ခွန်လေးမိခင်တိုင်းမှာဒီတင်တဲ့မွေးမှနှစ်ပတ်ပြီးတော့ကျွန်တော်တို့ဒီ9ခွန်လေး969ရေ9ခွန်ခွန်ရေဟိုတိုင်ရင်3ရင်းရေနောက်ပြီးတော့စကာခါစစ်ခွန်လက်အောက်ကတိုင်ရင်တွေအကုန်လုံးအဲ့ဒီချမ်းပြည်ပြရနေပြီးတော့စူပေါင်းအင်အားနဲ့ကျွန်တော်တို့ကာ29စီးနဲ့နေပြီးတော့ဒီထွက်လာတာရှိပါတယ်အဲ့ဒီပဒန်းမှာနေပြီးတော့ကျွန်တော်တို့ပဒန်းဝင်ရောက်ပါတယ်ပဒန်းမှာနေပြီးတော့ကျွန်တော်2ညအိပ်ပါတယ်အဲ့ဒီ2ညအိပ်ပြီးတော့မှနေပြီးတော့ကျွန်တော်တို့ဒီ9ခွန်လေးတိုင်ရင်ဝင်နေပြီးတော့ဒီမြေလက်ကိုပြန်ပြီးတော့တခါပိုးတာရှိပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီပဒန်းကနေပြီးတော့ကျွန်တော်တို့မြေလက်ကိုနေပြီးတော့ကျွန်တော်တို့ခမာ9ခွန်လေးတိုင်ရင်ပို့ပါတယ်အဲ့ဒီမှာအင်အားကတော့81ယောက်ပါဒီတက်ချက်ကြီး1ယောက်ရေတက်ချက်1ယောက်ရေကျန်တာကတော့ပြည်သူစစ်မှုထမ်းတွေပါလေကျွန်တော်တို့ကတော့ဒီတိုင်ရင်လိုက်လာတာတော့မဟုတ်ဘူးကျွန်တော်တို့ရှေ့မှာနေပြီးတော့ဒီခမာ9ခွန်လေးဟိုနိုင်ရကန်ပြူပါဦးမှာနေပြီးတော့ဒီရခိုင်တပ်တို့နဲ့နေပြီးတိုက်ပွဲဖြစ်ပြီးတော့ပိုင်ဝင်နေတာရှိတယ်အဲ့ဒါကိုသွားပြီးကျွန်တော်တို့ကအင်အားဖြည့်ရမယ်လို့ကျွန်တော်တို့သိရတာရှိတယ်ကျွန်တော်တို့မြေလက်ရောက်တော့ဒီကျွန်တော်တို့အဲ့မြေလက်မှာနေပြီး drone တက်ပွဲဆိုတာရှိတယ်အဲ့ဒီမှာ drone တက်ပွဲမှာကျွန်တော်တို့ဒီနေရတယ်အဲ့ဒီမှာ drone တက်ပွဲဘိုးကြီးတွေကနေပြီးကျွန်တော်တို့ဒီပတ်စတွေရောက်တာ ਨੇ ဒီ WY ဆေးပြားတွေကိုငွေရေးဆေးဝါးတွေပြီးစာရုံးနေပြီးမင်းတို့တွေနေပြီးတော့ဒီလက်တို့စက်နေနေပြီးတော့မင်းတို့တွေဆေးသုံးပါလားဒီဟာကမင်းခြေလက်စစ်မြေမှာကောင်းနေဒီဟာမဖြစ်မနေဆောင်ထားရမှာဆိုပြီးတော့ကျွန်တော်တို့ပြောတာရှိတယ်ကျွန်တော်ကတော့နေပြီးတော့မသုံးပါဘူးကျွန်တော်မသုံးဘူးဆိုပြီးတော့ညင်းလိုက်တာရှိတယ်ကျန်တဲ့လူတွေဒီသုံးတဲ့လူတွေကတော့အများကြီးပဲအိမ်မှာပါစာတွေရောတိုင်နေတွေရောအဲ့ဒီမြေလက်မှာရှိတဲ့ drone တက်ပွဲရပဲဒီမှာအဲ့ဒီငွေရေးဆေးဝါးတွေကိုဖြန့်ကားနေတာရှိအဲ့ဒီငွေရေးဆေးတွေကတော့ဒီပဒန်းကနေပြီးတော့ဒီတန်နေသူတို့တက်ထဲကလည်းတန်နေတက်ချက်ကြီးတယောက်ကနေပြီးတော့ဒီ3ရက်ချနေတစ်ခါဆိုင်ကနဲ့လာပြီးတော့ပို့တာရှိတယ်အဲ့ဒီငွေရေးဆေးဝါးနေပြီးတော့အဲ့ drone တက်ပွဲမှာရှိတဲ့ဘိုးကြီးတွေစီကိုနေပြီးတော့လာရောက်ပြီးတော့ရောင်းတာရှိတယ်နောက်တက်တခြားနေပြီးတော့အဲ့ဒီမှာနေပြီးတော့တန်ရင်ဟိုတန်မှာ100ဒီတန်မှာရှိတယ်အဲ့ဒီ100ဒီတန်မှာနေပြီးတော့ဘုံမှုတွေဘိုးကြီးတွေအဲ့ဘိုးကြီးဘုံမှုတွေကိုနေပြီးတော့သွားရောင်းတာရှိတယ်တက်ချက်ကြီးကနေပြီးတော့အဲ့မှာတွေ့ရတာဒီစစ်တပ်နဲ့တော့မတူတော့ဘူးနော်အဲ့ဒီငွေရေးစေဝါ WY စေရုံးဝင်ပေါက်ကားနေတဲ့နေရာကြီးတစ်ခုလိုနေပြီးတော့ကျွန်တော်တူတွေလို့ကျွန်တော်တို့ထင်ခဲ့တယ်ပေါ့အဲ့လိုမျိုးနေပြီးတော့ဒီငွေရေးစေဝါတွေသုံးတာတွေများလာတဲ့အချိန်မှာနေပြီးတော့ဒီတက်မှာဒီပြည်သူစစ်မှုထမ်းတွေအချင်းချင်းကြားမှာပြီးတော့ရန်ဖြစ်တာလို့စကားများတာလို့ထိုးနေရိုက်တာလို့ဒါရှိတာရှိတယ်ဘလောက်တော့များဆိုလေးဆိုလို့ရှိရင်ဒီကျွန်တော်တို့ခမာယာ9ခွန်လေးကတက်ချက်တယောက်ဆိုလို့ရှိရင်ဒီငွေရေးစေဝါတွေအသုံးလို့ပြီးတော့မှဒီကိုဒီတန်းတန်းနဲ့ပြစ်တက်ပြီးတော့တည်သွားတာရှိတယ်အဲ့ဒီမှာဒီကျွန်တော်တို့အဲ့နောက်ပိုင်းဒီမြေလက်မှာနေပြီးတော့တစ်လ15ရက်လောက်နေလို့ဒီအတရားဓမ္မဆူဆောင်းခံထားရတဲ့ဒီလူငယ်တွေရောက်ပြည်သူစစ်မှုထမ်းတွေရပြီလူငယ်တွေရောက်နေပြီးတော့ထွက်ပြေးသွားတယ်သူတို့ထွက်ပြေးသွားတဲ့အချိန်မှာပဲဒီတက်ချက်ကြီးဆိုတဲ့လူကကျွန်တော်တို့စီကိုရောက်လာတယ်မင်းတို့တွေဖုံးမယ်ကိုအကုန်လုံးပေးရမယ်ဆိုပြီးအဲ့ဒါကျွန်တော်တို့ကပြန်ပြီးဘာလို့ပေးရမှာလဲဆိုတော့မင်းတို့တွေပြီးတော့ထွက်ပြေးမှာပဲဒီလိုတန်တရားတွေနဲ့ဒီလိုဖုံးတွေကိုပေးရမယ်ဆိုပြီးကျွန်တော်တို့ဖုံးတွေကိုလည်းအကုန်လုံးတင်သွားတယ်နောက်ပြီးတော့ပြောသွားတာရှိတယ်မင်းတို့တွေငါတို့ဖုံးပြုတ်ခွင့်ရှိတဲ့ဒီဖုံးငါတို့ပေးထားတဲ့ဖုံးတွေပဲဆက်ရမယ်တခြားဘယ်သူဖုံးတွေမှမဆက်ရဘူးဆိုပြီးတော့ဒီချင်းချောက်ပြောဆိုတာရှိတယ်အဲ့ဒီမှာစပြီးတော့ဒီ
ဥစားပြည်သူစစ်မှုထမ်းနေတဲ့ဒီသူတို့တိုင်နေတဲ့တာဝန်မှုတွေနဲ့မျိုးခွေချဆက်ဆံတာတွေဥစားတွေ့မြင်လာရတယ်လို့ကျွန်တော်တို့ခြေထဲမှာလည်းဥစားနောက်တန်းမှာကျတော့မင်းတို့နေပြီးတော့ပြည်သူစစ်မှုထမ်းနေနဲ့တိုင်နေနေတသားလေးဆက်ဆံနေပေါ့အဲ့လိုပြောပြီးတော့ကျွန်တော်တို့ခြေတန်းစစ်မြေပြင်ရောက်လို့ခွေချဆက်ဆံလာတာတွေကိုပြီးတော့တွေ့ရတာရှိတယ်အဲ့မှာဘယ်လောက်တုံးလဲဆိုလို့ရှိရင်ဒီအထက်ရရှိတွေကကျွန်တော်တို့ဒီပြောတာရှိတယ်ပေါ့မင်းတို့ပြည်သူစစ်မှုထမ်းအယောက်20နဲ့ပေါ့ငါတို့တိုင်နေတယောက်နဲ့နေပြီးတော့လှဲမှာမဟုတ်ဘူးမင်းတို့ပတ်စာတွေကမင်းတို့ပြည်သူစစ်မှုထမ်းတွေကကျတော့2နှစ်ပဲတာဝန်ထမ်းဆောင်ရလို့ငါတို့တွေကကျတော့အနည်း60နှစ်တာဝန်ထမ်းဆောင်ရလို့အားကြောင့်နေပြီးမင်းတို့ပြည်သူစစ်မှုထမ်းနဲ့ပြည်သူစစ်မှုထမ်းနဲ့နေပြီးတော့ဒီငါတို့တိုင်နေတဲ့အယောက်ပြည်သူစစ်မှုထမ်းအယောက်20နဲ့ကျွန်တော်တို့ဒီသူတို့တိုင်နေတယောက်နဲ့မလဲဘူးဆိုတဲ့အကြောင်းကိုပြောတာပေါ့စစ်မြေပြင်မှာလည်းနေပြီးမင်းတို့ပတ်စာတွေပြည်သူစစ်မှုထမ်းတွေကိုပဲခြေတက်ခိုင်းဖို့မင်းတို့ပြည်သူစစ်မှုထမ်းတွေကနေပြီးတော့ကြိတ်တဲ့လောက်တွေပေါ့ငါတို့ဒီမှာတင်တဲ့အပတ်စဉ်တွေအများကြီးရှိတယ်ပို့ထားတာတွေအများကြီးရှိတယ်ဆိုပြီးတော့ကျွန်တော်အထက်ရခြေကအဲ့လိုပြောတာလည်းရှိတယ်သူတို့ကအပြိုးသက်မဟုတ်ဘူးဒီလိုလက်တွေ့ခွေးချဆက်ဆံတာတွေရှိတာကျွန်တော်တို့ဒီပင်ပင်မန်းလောက်ရမယ်ဒီမြောင်းတူးရမယ်ဟာတွေကတုံချင်းတူးရမယ်ဟာတွေဆိုလို့ရှိရင်သူတို့တိုင်နေတယ်ဆိုလို့ရှိရင်မတူဘူးနော်ပတ်စာတွေပဲနေပြီးတော့ဟောင်းမင်းကဒီဟာလို့ဟိုဟာလို့ဆိုပြီးတော့လက်ညှိုးညွန်ပြီးတော့ခိုင်းတာတွေရှိတယ်ပေါ့အဲ့မှာဒီကျွန်တော်တို့အတွဲဝင်လာတာနေပြီးဒီလောက်စစ်တုံမတက်ရသေးဘူးဒီလောက်နေပြီးတော့ဒီဒန်တူလောက်ရမယ်အလုပ်တွေတော့နေပြီးတော့ပတ်စာတွေပဲနေပြီးတော့ခိုင်းနေတယ်ပေါ့ခြေလက်စစ်တွေရောက်လို့ရှိလို့ရှိရင်ဒီဆိုတော့ပြောခဲ့လို့မျိုးဒီမင်းတို့ပတ်စာတွေဘာမှမဖြစ်ဘူးတင်တန်းနေနောက်တဲ့တင်တဲ့အပတ်စဉ်တွေအများကြီးရှိတယ်ဆိုပြီးတော့ကျွန်တော်တို့ပတ်စာတွေကိုပဲရှေ့ကဒီတက်ခိုင်းမဲ့သဘောရှိတယ်ဆိုပြီးကျွန်တော်တို့လေကြောက်ဆိုင်အတွေးတွေဝင်ပြီးတော့နော်ဝင်လာတယ်ပေါ့အဲ့လိုတွေးတာတော့ကျွန်တော်တယောက်တည်းမဟုတ်ဘူးနော်အဲ့ဒီမှာရှိတဲ့ပြည်သူစစ်မှုထမ်းတွေအကုန်လုံးနေပါရဲ့လို့တွေးနေကြတယ်ပေါ့ငါတို့ရှိနေတဲ့ရှေ့တိုင်းစစ်မြေရောက်လို့တည်ရမှာပဲငါတို့ထွက်ပြေးရင်အကောင်းဆုံးဖြစ်မယ်လို့တီတိုပြောဆိုတာရှိတယ်ပေါ့ငါတို့ပြည်နေထွက်ပြေးမလဲဆိုပြီးတော့လာပြီးတော့ဒီဆွေးနွေးတာတွေပါရှိတယ်အကြောက်ပြားတွေဝင်ပြီးတော့အိမ်မှာပြည်သူစစ်မှုထမ်းတွေဆိုလို့ရှိရင်ဒီစိတ်ဓာတ်တွေကြာပြီးတော့နေပြီးတော့အလုပ်ပေါ်မှာလည်းစိတ်ဝင်စားတော့အဲဒီထွက်ပြေးမယ်ဆိုတဲ့အတွေ့အဲ့ဒီအတွေ့တွေပဲနေပြီးတော့တောက်လျှောက်နေပြီးတော့တယောက်နဲ့တယောက်နေပြီးတော့တီတိုပြောဆိုတာရှိတယ်ကျွန်တော်ကတော့ဒီအဲ့ဒီမှာနေပြီးတော့တစ်လယူလောက်နေခဲ့ရတယ်စေလို့မတိုက်ခဲ့ရပါဘူးကျွန်တော်တင်တန်းစင်တို့ဒီခမရငါးခုံတို့ရောက်နေတယ်အဲ့ဒီမှာဖုံးစားပြီးတော့ကြိုင်ရပြီပေါ့အဲ့ဒီမှာနေပြီးတော့ဒီကျွန်တော်ဒီရခိုင်တပ်တို့မှာရှိတယ်ကျွန်တော်ရောက်ပါတယောက်ရှိတယ်သူနဲ့ချိတ်ဆက်ပြီးတော့ရောက်ပါရင်ဒီလိုရှိတယ်ငါ့ကိုကြည်ပါအောင်ဆိုပြီးတော့ပြောတယ်ခြေရအောင်လို့သွားမယ်ပြင်မှမသိသေးဘူးဆိုပြီးတော့နဲ့ချမ်းပြည်ရောက်လို့ရှိရင်လည်းမင်းအေကလူတွေနဲ့အေကရေးဝင်နေချိတ်ဆက်ပေးပါအောင်တကယ်လို့ရခိုင်ပြည်ရောက်ခဲ့ရင်လည်းရခိုင်ပြည်မှာရှိတဲ့ဒီအေကရေးဝင်နေချိတ်ဆက်ပေးပါအောင်ဆိုပြီးတော့ကျွန်တော်စကားပြောဆိုတာရှိတယ်အဲ့ဒီနောက်တော့ဒီကျွန်တော်တို့ဒီပဒန်းကိုပို့ခံရတယ်ပဒန်းကမြေလက်ကိုရောက်တယ်အဲ့ဒီနောက်အဲ့ဒီလိုဒီကျွန်တော်ကနေပြီးတော့ဒီကျွန်တော်ရောက်ပါဦးငါတို့မြေလက်ကိုရောက်နေပြီမြေကိုညီပါအောင်ငါတို့ရခိုင်ပြည်မှာပဲအဲ့ဒီလိုပြောတယ်အဲ့ဒီလိုနဲ့ဒီရောက်ပါကနေပြီးတော့ဒီနိုင်ရကမှာရှိတဲ့အေကတိုက်ရင်မှုတရားနဲ့ကျွန်တော်ကိုရှိတ်စစ်ပေးတာအဲ့ဒီမှာဒီလိုကျွန်တော်စကားပြောကြတယ်မင်းပင်နေအောင်လာပြောပေးရှိမှပဲဘယ်လိုလုပ်ဆိုပြီးတော့နေပြီးကျွန်တော်နေပြီးအေကတိုက်ရင်မှုကနေပြောတာရှိတယ်ကျွန်တော်မှာနေပြီးဒီအစာကလေးကနေပြီးအလင်းမှုနေဆိုပြီးတော့ဒီအင်ဂျီအဖြူဟက်တိတ်ထားတာရှိတယ်ပွက်ထားတာရှိတယ်ကျွန်တော်နဲ့အတူတူပါလာတဲ့ဒီကျွန်တော်တူလေးတယောက်မတရားဒီဖန်စီခံကျွန်တော်တူလေးတယောက်လေးပါလာရဲ့ဒီမှာနေပြီးဒီခမရငါးခွန်လေးမှာသူတို့နဲ့တိုင်ပင်ကြတာပေါ့အဲ့မှာကျွန်တော်တူတယောက်လေးမဟုတ်ဒီဗမာဒီပြည်သူစစ်မှုထမ်းဗမာတွေလည်းဒီမျိုး5-6ယောက်လောက်ပါတယ်ကျွန်တော်တို့ထွက်ပြေးမယ်ဆိုပြီးတော့အဲ့ဒီမှာတိုင်ပင်ကြတယ်အဲ့လိုဒီအဲ့နေရာနေပြီးတော့ဒီတအားလူများတော့ဒီအကုန်လုံးပြေးလာမှာအခွင့်အရေးမတာဘူးအားနဲ့ကျွန်တော်တယောက်တည်းအခွင့်အရေးရတာနေပြီးတော့ကျွန်တော်တယောက်တည်းနေပြီးအဲ့စခန်းကုန်းကနေပြီးတော့ထွက်ပြေးလာတယ်အဲ့လမ်းမှာနေပြီးတော့ဒီကျွန်တော်ကနေပြီးအလံပြူထောင်ပြီးတော့ဒီသူတို့ဒီချမ်ပီယံစစ်ကောင်စီတက်ကလူနဲ့တွေ့မှလဲဆိုးတယ်ဆိုပြီးတော့အတန်မထွက်ရဘူးကျွန်တော်ကလည်းတတော်လုံးချောက်ပြီးတော့လာတယ်အဲ့ဘက်ကိုဒီရခိုင်တပ်တို့အေးစီရှိတဲ့နေရာကို6လာတယ်အဲ့ကျွန်တော်ပြေးတဲ့ရက်ကနေပြီးဒီ2026တလပိုင်း24ရက်နေ့ဖြစ်ဒီထွက်လာတဲ့အချိန်ကတော့တနာရီ15ဖြစ်တယ်တနေ့ကုန်အဲ့ဒီတောင်တွေကိုကြိုပြီးတော့လာတဲ့အချိန်မှာညနေပိုင်းကျတော့ဒီရခိုင်တပ်တို့ရှိတဲ့အနာကိုရောက်တာပေါ့
9 နာရီလောက်ဖြစ်နေတယ်အဲ့ညမှာကျွန်တော်ကအလံပြူတွေထောင်ပြီးတော့ဒီအတန်လေးမထွက်ရဘူးကိုဒီစစ်ကောင်စီတပ်သားတွေနဲ့ပြန်တွေ့မှလေးဆိုပြီးတော့အားနဲ့ဒီကင်းသမားတယောက်ကနေပြီးမင်းဘေကိုသွားတာလေးဆိုပြီးတော့ကျွန်တော်တန်းတန်းနဲ့ရှိတာအားနဲ့ကျွန်တော်ကနေပြီးမဟုတ်ပါဘူးကျွန်တော်ကရခိုင်လူမျိုးပါအလင်းဝင်ဖို့လာတာပါဆိုပြီးတော့အိမ်မှာနေပြီးအလင်းဝင်စီမှာအလင်းဝင်လိုက်ပြီပေါ့အဲ့လိုမျိုးပဲကျွန်တော်လိုမျိုးပဲဒီအလင်းဝင်ချင်တဲ့ဒီဗမာလူမျိုးတွေရောဒီအခြားပြည်သူ့စစ်မှုထမ်းအခြားတိုင်းရင်းသားတွေအများကြီးရှိတယ်ဒီမှာဘာဖြစ်လို့အလင်းဝင်ရေးလေးဆိုတော့ဒီအထက်အရာရှိတွေကနေပြီးတော့ဒီမင်းတို့အလင်းဝင်ပြီဆိုလို့ရှိရင်ငါကိုယ်တိုင်ပြစ်တတ်တယ်မင်းတို့ရခိုင်လူမျိုးဖြစ်ပေမဲ့လည်းမင်းတို့နေပြီးတော့ခုလက်ရှိမှာနေပြီးတော့ငါတို့ဒီစစ်ကောင်စီတက်ငါတို့တက်သေးရပဲမင်းတို့နေပြီးအေးနဲ့တွေ့ရင်လည်းမင်းတို့ရခိုင်လူမျိုးဆိုပြီးမင်းတို့ပြစ်တတ်မယ်ဆိုပြီးကျွန်တော်ချင်းချောက်မျိုးဆိုတာရှိတယ်နောက်ပြီးဗမာလူမျိုးတွေဆိုလို့ရှိရင်ပိုတော့ဆိုးသေးတာပဲသူတို့ကဒီအချက်ရရှိစီကပြောတာမင်းတို့ကတော့ဗမာလူမျိုးပဲမင်းတို့ထွက်ပြေးလို့ရှိရင်အေးစီမှာနေပြီးတော့အသက်ခံရမှာတေးကြတယ်ထွက်မပြေးကြနဲ့ဆိုပြီးတော့ဒီချင်းချောက်ပြောဆိုတာတွေရှိတယ်ထွက်ပြေးရှင်မဲ့နေပြီးတော့သူတို့ကနေပြီးတော့ထွက်မပြေးလာရဲ့လာမရေးတဲ့လူတွေလည်းအများကြီးရှိတယ်